မလေးရှားနိုင်ငံကမ်ပောင်တီလီကိုမြို့မှာចောင်းသားចောင်းသူများစီးနှင်လာတဲ့ကားတစ်စီးဟာပိန်ချော်သွားပြီးမြောင်းတဲ့ထိုးကြကအင်တလုံးကိုတိုက်မိတိမ့်မှခဲ့တာကြောင့်ចောင်းသားចောင်းသူ6ဦးသေဆုံးက10ဦးထဏ်ရခဲ့တယ်လို့သိရပါတယ်။အခုမတော်တဆမှုဟာဇွန်လ2ရက်နေ့ဒေသစံတော်ချိန်မနက်9:45မိနစ်လောက်မှာဖြစ်ပွားခဲ့တာဖြစ်ပြီးတိမ့်မှောက်သွားတဲ့ကားထဲမှာ13ဦးလောက်ပိတ်မိနေခဲ့က10ဦးကိုသာပြန်လည်ကယ်ဆယ်နိုင်ခဲ့တယ်လို့သိရပါတယ်။ကွာလာကရိုင်နဲ့မာချံမျိုးတွေမှာမိသက်ကားနှစ်စီးဟာပိတ်မိနေတဲ့လူတွေကိုကယ်ဆယ်ဖို့ရောက်ရှိလာခဲ့တယ်လို့သိရပါဗျ။အဆိုပါကားတိမ်မှမှုဖြစ်စဉ်မှာចောင်းသားចောင်းသူ5ဦးဟာနေရာမှာတင်သေဆုံးခဲ့ပြီးတခြားတဦးကတော့ဆေးရုံမှာသေဆုံးသွားခဲ့ပါတယ်လို့မိသက်နဲ့ကယ်ဆယ်ရေးဌာနကပြောရေးဆိုခွင့်ရှိသူကပြောပါဗျ။သေဆုံးထဏ်ရခဲ့တဲ့ចောင်းသူចောင်းသားတွေဟာမာအဟတ်တာဖေအေဟာရှိမီចောင်းမဖြစ်ပြီးဘာသာရေးဟောပြောပွဲတစ်ခုတက်ရောက်ဖို့ကွာလာကရိုင်မှာကိုတာဘာရူမြို့ကိုသွားတဲ့လမ်းခီးမှာအခုလိုမျိုးအဖြစ်ဆုံးမျိုးနဲ့ကြုံတွေ့ခဲ့ရတာဖြစ်တယ်လို့သိရပါဗျ။